အားလုံးပဲမင်္ဂလာပါဆရာမဲမြတ်သူရာရဲ့ငရေကားလို့ပြောဖို့မကြောက်စတဲ့မိုင်းအလုံးကိုရောက်တဲ့ခါမှာမင်းသားတဲ့စိတ်တမန်ကြောင်းဆောင်ဆန်းတဲ့ခါမှာစိတ်တမန်ကလွန်ခဲ့တဲ့ရဲ့အနေငယ်ကမှမင်းသားဖြစ်ဝင်ရောက်ပြီးအရွေးချက်ခံကြောင်းသိရတယ်ယခုလောလောဆယ်အင်းစိတ်မှရှိတဲ့ဘဲရီကုမ္ပဏီချမ်းမှာပြားဆက်ကရန်ဇက်တိုက်နေရတယ်ပြောတယ်အင်စပက်တာမကဘယ်ဒီကုမ္ပဏီပိုင်ရှင်ဒေါ်ဆင်းဆင်းအတွက်စိုးရင်တဲ့ခါမှာသူမရှိမနေရကိုမေးမြန်းတဲ့ခါမှာဒေါ်ဆင်းဆင်းကအင်းစိန်ချန်ကြီးမှရှိရလို့ပြောတယ်။လောင်မကဒေါ်ဆင်းဆင်းအတွက်စိုးရင်တော်ကကြည့်စွာနဲ့အင်းစိန်ကိုကားကိုတလက်ချမ်းမောင်းလာခဲ့တယ်။ချန်ကြီးကိုရောက်တဲ့ခါမှာလောင်မကတကားမှချေစထားတဲ့ခေါင်းလောင်းကိုဆွဲတယ်။ဒါပေမဲ့ချန်ထဲမှာလူတို့ရွေ့ရမတွေ့ရတဲ့ခါမှာကားစီးကိုပြန်လာပြီ။ဟုတ်ကောကျေလောင်သွားတည်တယ်အဲ့ဒီခါမှခြံဆောင်ပြန်တူတဲ့လူတယောက်ရောက်ရှိလာပြီအစ်စပဒေါ်လာမကမင်းသားတဲ့စစ်တမတ်ကိုတွေ့လို့ရောင်းပြောတယ်အဲ့ဒီခါမှခြံဆောင်ကခေါင်းရန်နေဒီချိန်မှာမင်းသားစစ်တမတ်မအားဘူးဇက်တိုက်နေတယ်ချုပ်သူကိုခေါ်ပြီးလို့မဖြစ်နိုင်ဘူးလာမကပလိယာကြီးပြေချောင်းပြောရင်ဖြစ်နေအဲ့ဒီခါမှစစ်တမတ်ကချန်ပြင်းကိုထွက်ပြီးတပည့်တော်ရန်တကားနည်းကိုရောက်လာတယ်။အင်စပက်တာလာမကတာတီးကိုရုတ်တရက်မြင်ရတဲ့ခါမှာစိတ်လှုပ်ရှားသွားတယ်။ကျုပ်တို့အေးစစ်စစ်ကြားပြောရအောင်။မင်းသားစစ်တမန်ကအင်စပက်တာလာမကိုတည်င်းသောသူဦးလို့ယူဆတယ်။ကျုပ်ချိန်မရှိဘူးနော်။လပည့်တော်ပြီးရင်ခြံထဲမှာဇက်ပြန့်တိုင်ရမယ်။အင်စပက်တာလာမကကားပေါ်မှာထိုင်လိုက်ပြီးတာတီးကိုတတိကြီးစွာကြည့်တယ်။ကျုပ်ကအစ်စပတော်လာမပါလောလောဆယ်မောင်ရင်ကျူးလွန်နေတဲ့လူတမ်းမှုတွေကိုစုံစမ်းနေရလူပါအဲ့ဒီခါမှာစေတမန်ကလာမိုးကိုနားမလည်စွာကြည့်တယ်ခမည်းပါပြောနေရလဲချုပ်ကပါပဲလို့လူတမ်းမှုတွေကျူးလွန်ရမှာလဲလာမိုးကဒါတဲ့မိမိကိုလိန်ညာနေလို့ယူဆတယ်မောင်ရင်ချုပ်ကိုလိန်ညာနေလို့ဘာမှမတူဘူးမောင်ရင်မျိုးကနေတော်လာပြီကျိုးလွန်ခဲ့သမျှလူသားမှုတွေအားလုံးကြောက်လိုက်နေရပဲ။မောင်ရင်ဟာကိုကိုမွေစားခဲ့တဲ့ကျေးဇူးရှင်မိဘတစ်ပါးကိုလည်းလောက်ချခဲ့တယ်။ကိုချစ်သူကိုလည်းရက်ဆက်ခဲ့တယ်။ဒဲကုကန်ပါရှင်အပြုတ်ကြီးကိုလည်းဘာကြာလေးတလတ်တည်းတပ်ပြတ်ခဲ့တယ်။အဲဒီခါမှာစေတမန်ကလှမွေးစကားနားထောင်ပြီးခွတ်တုခွတ်လန်ရှိတယ်။ခမည်းစကားကရေဘူကောင်းလိုက်တာကျောက်ကမွေစားမိဘတွေကိုတတ်တယ်။ကိုချစ်သူကိုလည်းတတ်တယ်ဟုတ်လားခမညာဒီပုံစံအတိုင်းပလိပတ်မှာဆက်ပြီးလုံးနေမယ်ဆိုရင်တတ်တလုံးရာထူးတော့မှမဟုတ်ဘူးခမညာပြောတဲ့စကားတွေမှာမှန်တာဆိုလို့တခေါက်မရှိသေးတယ်အဲ့ဒါကတော့ကျုပ်မှာမွေးစားမိပါရှိတယ်ဆိုတာပဲကျုပ်ရဲ့မွေးစားမိပါတွေလွန်ခဲ့တဲ့ဆယ်နှစ်လောက်ခေတ်ကဖျားဖို့ရင်ကားမောက်ပြီးအသက်ဆုံးရတာကျုပ်တို့တမျိုးလုံးတည်တယ်ဗျကျုပ်ကပါကြီးပြသူကဆက်ပြီးမွေးစားခဲ့တယ်။ခမည်းမေဟုတ်ရင်ကျုပ်တို့မျိုးသွားပြီးစုံစမ်းကြည့်။ကျုပ်ချစ်သူကိုကျုပ်တက်တယ်ဆိုတာကျဲစရာကောင်းတယ်။ကျုပ်မိမဟာရန်ကုန်မြို့မှာပဲတရှိထင်ရှားရှိတယ်ဗျ။ခမည်းမေဟုတ်ရင်သွားစုံစမ်းကြည့်။ကျုပ်မိမလိမ့်စာပေးမယ်။လာမောကစေတမန်ဆိုသူရဲ့ပိုင်နိုင်စွာပြောဆုံးနေမှုရာကြောင့်ဇဝေစွာဖြစ်သွားပြီးမျက်မှောက်ကျုံနေ။မင်းကတကယ်ပဲလူသားသမားသားတည်မဟုတ်ဘူးလားစိတ်တမန်ကကောင်းချမ်းနေမဟုတ်ပါဘူးဗျာတာတီးဆိုရင်နာမည်ကိုကျုပ်ခုမှကြားဘူးတယ်လာမောကစိတ်တမန်စကားကြောင့်ဘော်လမြိုင်မြို့မှာတည်ဆုံသွားတဲ့ဒေါ်လာရင်ရဲ့မဆုဆောင်ထဲမှာရှိတဲ့အကြောင်းအရာများအမှန်ရတယ်ပြီးတဲ့ခါမှာစိတ်တမန်ကသဘောပေါက်သွားတယ်မွေးစားမိဘတွေနဲ့နေခဲ့ဆိုတော့မိဘရင်တွေတည်လားစေတမန်ကမသိချင်ကြောင်ပြောတယ်။လာမောကစေတမန်မျက်နှာကိုကြည့်တယ်။မင်းကိုကျုပ်စကားတော်ပြောမယ်။ကျုပ်စကားကိုနားထောင်ပြီးရင်မောင်ရင်တန်အံ့တော်ဖြစ်တော်စီရမယ်။မောင်ရင်ရဲ့ဝေစားမိဘတွေကမောင်ရင်ကိုမော်လမြိုင်မြို့မှာမွေးစားခဲ့တာမဟုတ်လား။စေတမန်ကအစ်စပတော်လာမောကိုအံ့ဩစွာကြည့်တယ်။ဟင်ကျုပ်ကိုမော်လမြိုင်မြို့မှာမွေးစားခဲ့တာခမရဘလို့ဒီလဲ။လာမောကစိတ်တမဲမျက်နှာကိုကြည့်တယ်
ဒီတက်ပေါ်ပြီးတိတိကျကျပြောရရင်မော်လမြိုကဒေါ်လိုက်ဆိုတဲ့မိမကြီးကမင်းကိုဝယ်ပြီးမွေးစားခဲ့တာပဲမင်းကိုဒီတက်ပေါ်ပြီးအံ့ဩစရာကောင်းတဲ့စကားတစ်ခုထပ်ပြောမယ်မင်းမှာအမအကုန်တယောက်ရှိတယ်သူ့နာမည်ကတာတီလို့ခေါ်တယ်သူဟာစိတ်တစားပဲပြီးမွေးစားမိမနှစ်ယောက်အဖာဝင်တယောက်ပြီးတယောက်ရှောက်တန်နေတယ်ငားတယ်တော့သူဟာမင်းရဲ့ပံဝင်ချင်မှရောင်းနေပြီသူ့အမေရဲ့အကုဆိုပေမဲ့စိတ်ဝနာရှင်ဖြစ်တဲ့အတွက်တတိထားနေဖို့ကြုံပြောချင်တယ်စိတ်ထမန်ကအောက်သွားတယ်ဒီကြောင်းမျိုးခမဘလို့လောက်ပြီးသေးလဲလာမောကတပ်ပြုံးချတယ်စိတ်ဝနာရှင်တာတိကျွလွန်ခဲ့တဲ့လူသားမှုတွေကိုလိုက်ရင်းနဲ့မော်လမြိုင်မှာဒေါ်လာရင်နဲ့တွေ့တယ်ဒေါ်လာရင်ကိုမင်းကိုတာတိကတပ်ပလိုက်ပြီငါဟာကံကောင်းတောင်းမစွာနဲ့ဒေါ်လာရင်ရဲ့မဆူဆောင်အောင်လေးရရှိခဲ့တယ်ဒေါ်လာရင်ရဲ့မဆူထဲမှာမင်းတို့ဟာအမွားကြီးကိုဖြစ်ကြောင်းဖော်ပြထားတယ်အဲ့ဒီခါမှာစိတ်ထမန်ကမယုံကြည်စွာကြည့်တယ်အံ့ဩဖို့ကောင်းလိုက်တာဒါဆိုရင်ကျုပ်ရဲ့မိဘအရင်တို့ရောခင်ဗျားသိလားအစ်စဘလလာမကစိတ်ထမန်မျက်နှာကိုအတန်ကြောင်ကြည့်တယ်ကျုပ်တိတိကျကျမသိလို့မပြောနိုင်ဘူးဒါပေမဲ့မင်းရဲ့ကိုတာတီကတော့သူ့မိခင်ရင်ဘယ်လိုဆိုသေးသွားပြီ။သူဟာစိတ်တဆောက်ဝေဒနာတွေဆိုတော့မိခင်ရင်ကိုစိတ်နာပြီးအနေပြုလိမ့်မယ်။ကြုတ်တင်တော့မကြခင်မှာမင်းတို့နှစ်ယောက်ဆုံတွေ့လိမ့်မယ်။ဂိမ်းလောလောဆယ်မင်းရဲ့နေရာလေးစောက်ကိုကြုတ်ကိုပေးပါ။အကြောင်းတူရင်မေကိုဆက်တွယ်မယ်။စေတမန်ကအင်စပက်တာလာမကို၎င်းနေထိုင်တဲ့အိမ်လေးစောက်ကိုပေးတယ်။လာမောကစိတ်တမန်နဲ့လက်ခွဲပြီးလူတမ်းမှုတရားခံတာတင်းနဲ့ပတ်သက်တဲ့ဒဲလုံစာများပြတ်တော့သွားတာတွေ့ရတယ်။မိမိကကြေခံလို့ယူစားရလူကမင်းသားတဲ့စိတ်တမန်ဖြစ်နေတယ်။ဒီလိုဆိုရင်ကြေခံတာတဲ့ဘဲကောရောက်ရှိနေလေ။တာတီကရန်ကုန်မြို့မှာလူရမှုတစ်ခုကျိုးလွန်ခဲ့ကြောင်းအထောက်အထားတွေ့တယ်။ဒါကြောင့်တာတီရန်ကုန်ကိုရောက်နေတာသိကြတယ်။တာတီရန်ကုန်မြို့မှာရှိနေတဲ့လူသားမှုများဆက်လက်ကျူလွန်မှာတည်ကြတယ်။တာတီရဲ့နောက်ဆုံးပြမကဘဲရတဲ့ရှိကုန်နေဒေါ်စင်သိဖြစ်လေလား။လာမောကချင်ရမရဖြစ်တဲ့ခါမှာဘဲရကုန်နေပါရှင်ဒေါ်စင်စင်းနဲ့တွေ့ရဆုံးဖြတ်တယ်။လာမောကအရင်ညဏ်နေမှာဘဲရကုန်နေကိုဒုတိယချိန်ရောက်ရှိသွားတယ်။ဒေါ်စင်စင်းနဲ့တွေ့လို့ဆောင်ပြောတယ်။ဒေါ်စင်စင်းကအင်စပက်တာလာမောကိုကုမ္ပဏီဝင်တဲ့နေရာမှာရှိတဲ့ရုံးငန်းငယ်လေးမှာလက်ခံပြီးတွေ့ဆုံတယ်။ပလေးယာကြီးတယောက်နေနဲ့ကျမကိုတွေ့ဖို့အကြောင်းမရှိဘူးထင်တယ်။အဲ့ဒီခါမှာအစ်စဘတော်လာမောကတပ်ပြင်းရှိကိုခြားတယ်။လူသက်တဲ့ခံတာတီကျွလွန်ခဲ့တဲ့လူသက်မှုတွေကိုပြောပြတယ်။ဒေါ်စင်စင်ကမျက်မှောင်ကြုံပြီးနားထောင်တယ်။ဒီလောက်ရုံးမှာပတ်သက်တဲ့အယူတယောက်ကြောင့်ကိုကျမကဘာကြောင့်လာပြောရလဲ။အစ်စပရလာမောကတပြင်းအောင်ကြတယ်စိတ်ရှိရှိထားပါမကြီးလူသားသမားဟာစိတ်သစလူသားသမားပြသူဟာစိတ်သစပြသူပြပြီးမိခင်ရင်ကိုစိတ်နာပြီးရန်ရှာဖို့ကြိုးစားနေတယ်သူ့မိခင်ဟာသူ့ကိုဝေပြီးတော့မွေးစားမိပါတဲ့စီမှာဆုံးပြခဲ့လို့တတရားဖြစ်တယ်သူဟာမိခင်ရင်ကဆုံးပြပြီးမော်လမြိုင်မြို့ကဒေါ်လိုင်းဆိုတဲ့မိန်းမကြီးစိတ်ရောက်ခဲ့တယ်ဒေါ်လိုင်းစီကတဆင့်မွေးစားမိပါလိစီရောက်ခဲ့တာပဲအဲ့ဒီခါမှာဒေါ်စင်စင်းရဲ့မျက်နှာအကြီးကျယ်ပြသွားပြီလှမုတ်ကိုမချိမနဲ့ချီတယ်ကျမဘာမှမကြချင်ဘူးရှေ့ပါဖြစ်လို့ဒီเจ้าတွေကျမကိုလာပြောနေရလဲအစ်စဖရလာမုတ်ကဒေါ်စင်စင်းရဲ့မူအောင်ချီပြီပလေးရာချီတူပြီပြီမိမိရဲ့ချိန်မြင့်ချက်များမှန်ကချောင်းရိုက်စားမိတယ်ဒါကြောင့်ဒေါ်စင်စင်းရဲ့မျက်နှာကိုချီတယ်ဒေါ်စင်စင်းဟာလူသားသမားတာတီနဲ့ပတ်သက်နေမယ်ဆိုရင်ဒေါ်စင်စင်းရဲ့အသက်အန္တရာယ်အတွက်ဇိုးရင်စရာရှိလို့တတိပေးရတာပါအဲ့ဒီခါမှာဒေါ်စင်စင်းကမျက်နှာပြသွားပြီးဒေါ်သားတကြီးနဲ့ကျမနဲ့လူရောမှာဘာကြောင့်ပတ်သက်ရမှာလဲကဲပါရှင်ရှင်းတော့တော့ကျမမှာအရေးတကြီးဇာတိုက်စရာရှိတယ်လာမောကဒေါ်စင်စင်းရဲ့ခါခါတိတိဖြစ်နေတဲ့အမှုရောက်ချေပြီးသူရဲ့ချန်စီကိုလက်လျှော်တယ်။ဒါဆိုရင်လေကျွန်တော်တော့ပါအောင်မယ်။နောက်ဆုံးအနေနဲ့
စကားတစ်ခုံးတော့ပြောမယ်။ချစ်ရခင်တာတီးရဲ့မိခင်ကညီကုံတယောက်ကိုမွေဖွားပြီးဆုံးပစ်ခဲ့တယ်။အဲ့ဒီအမနှစ်ဦးနဲ့တူကဒေါ်စင်စင်းရဲ့ကုမ္ပဏီမှာမင်းသားတဲ့ရွေးခရရတဲ့စိတ်တမန်ပဲ။တာတီးရဲ့ယောက်ျားစိတ်တမန်နဲ့ခွဲမရအောင်တူတယ်ဗျ။ဒါကြောင့်ကျွန်တော်စိတ်တမန်ကိုတာတီးမနဲ့မှရင်ပြီးဖမ်းဖို့ကြိုးစားမိတယ်။အဲ့ဒီခါမှာဒေါ်စင်စင်းကမိုးလေးချမတတ်ဖြစ်သွားတယ်။ဘဲတဲ့ကုံလေးပါရှင်ဒေါ်စင်စင်ကလွန်ခဲ့တဲ့နှစ်20ခန်းကမန်းစင်စင်ဆိုတဲ့မိန်းကလေးတယောက်ရဲ့နာကြီးကြီးခွေဖွဲအပြစ်ဆိုးကိုပြန်လည်မြောင်မိတယ်။အဲ့ဒီခါကဒရိုက်တာမောင်ပေမင်းရဲ့ဖြားရောင်တွဲဆောင်မှုကြောင့်၎င်းနဲ့ရရှိထားတဲ့ကိုဝင်ကိုလွှဲထားခဲ့ရတယ်။မောင်ပေမင်းရုတ်တရက်ကားမော်တော်စာဖြစ်ပြီးတိတ်ဆုံးသွားတဲ့ခါမှာသူမအလွန်ချောက်ချသွားတယ်။မိမိမှာမောင်ပေမင်းနဲ့ရရှိတဲ့ရင်သွေးလေးရှိနေပြီ။အဲ့ဒီရင်သွေးလေးကိုအမွာအဖြစ်ဘွေးဖွားခဲ့ရတယ်။မဆင်စင်ကအောင်မြင်ကြတဲ့မင်းသမီးတို့ဘွားကိုလိုချင်တတ်မှတ်ခဲ့တယ်။ဒါကြောင့်သူမရဲ့အမွာကလေးနှစ်ယောက်ကိုမိခင်စိတ်ကဲမဲစွာနဲ့ဆုံးပစ်ခဲ့မိတယ်။ယခုနှစ်ပေါင်းများစွာကြာတဲ့ခါမှာသူမရဲ့ထိတ်လန့်ဖွယ်အိမ်မက်ဆိုချီပြန်လည်မရောက်မိတယ်။မိမိဆုံးပစ်ခဲ့တဲ့ကလေးနှစ်ယောက်နဲ့တယောက်ကစိတ်တစားလူတစားမဖြစ်နေပြီတယောက်ကမင်းသားစိတ်တပံဖြစ်တယ်လို့ပြောတယ်ဒါကြောင့်စိတ်တပံကိုမြင်ခါစားကသစုံတယောက်နဲ့တူတယ်လို့ခံစားရတယ်ယခုမှစိတ်တပံရဲ့မိသားကဒရိုက်တာမောင်ပေမင်းနဲ့တတိယလဲတူနေတာရေစားမိတယ်ဒေါ်စင်စင်ကမိမိရဲ့ဒေဆိုကြီးကြောင့်ကိုပြန်လေတွေ့တော့ပြီတဖြည်းဖြည်းမိုးဝေလာတယ်ဒါကြောင့်ရုံငန်းထဲမှာရှိတဲ့ဘလက်ကလထိုင်မှာထိုင်ပြီအစိမ်းကမိန်းကလေးကိုသားမရတဲ့ခွာပြောခိုင်းနေမိမိရဲ့ကံကြမ္မာဇိုးဝါလာပြီတဲ့တော်တီကအခန်းအောင်နေရင်ဒိုးရဲ့ချစ်သူနီလာမြိုင်ကိုတတိယတယ်နီလာမြိုင်နဲ့မတွေ့ရတာကြပြီနီလာမြိုင်မိမိကိုလွမ်းဆိုးတတနေပြီလားမသိပါနီလာမြိုင်ကိုအထီးရန်ဖြစ်အောင်ထားဖို့မသိပါသူ့ရဲ့ရင်ကလည်းနီလာမြိုင်ကိုဒါနနေပြီတဲ့ဒါကြောင့်ရထလုံးစီးကိုငါပေးနီလာမြိုင်အိမ်ကိုတက်ခဲ့တယ်။အိမ်ရှိကိုရောက်တဲ့ခါမှာအခန်းထဲမှာတချင်းစုံစံကြားရတယ်။တာတီကအတန်လုံးအောင်ရောက်ပြီးအိမ်ခန်းဝအောင်ရောက်ပြီးနီလာမြိုင်ကလုံချီချီချာနဲ့တဏ္ဍာကောင်းပြင်မှာထိုင်နေတယ်။သူ့မရဲ့ဝဲဝါဆိုပြတဲ့အသားကြီးပေါ်မှာရှိတဲ့ရှီလျားရဲ့စပယ်များဘာလဲချတာတယ်။လာရလိုက်တာနီလာမြိုင်ရဲ့မင်းဟာတဘာဝတရားရဲ့စေတမန်နဲ့အလိုက်ပဲဆောင်ချစ်သူပဲတာတီကနီလာမြိုင်ရှိရောက်ကိုတုံးဝင်သွားပြီနောက်ကနေပွေဖက်တယ်နီလာမြိုင်ကအလန့်တကြောအော်တဲ့ခါမှာသူ့ရဲ့ခန္ဓာကိုယ်ကိုပွေ့ချေပြီးကရင်ပေါ်ကိုခေါ်ဆောင်သွားတယ်နီလာမြိုင်ကတာတီရဲ့ခြေထံနဲ့ဆက်ဆက်မှုကြောင့်အချင်းကြီးကြောင့်မှမျောပါသွားတယ်တာတီကနီလာမြိုင်နဲ့ပျော်ပါးစွာနေထိုင်ပြီးမိမိထဆောင်အောင်တာဝင်ကိုတတိယတယ်နီလာမြိုင်နဲ့မခွဲမခွာပဲအတူနေချင်တယ်ဒါပေမဲ့မိမိမှာအလွန်ရေးကြည့်တဲ့တာဝန်ကြီးကိုထမ်းဆောင်ရမယ်တဘာဝတရားကဖြစ်တဲ့တာဝန်များကိုထမ်းဆောင်တဲ့အခါမှာအန်ဒီရဲ့လက်တကမ်းမှာရှိတယ်မိမိကျူလွန်ခဲ့တဲ့အပြစ်များကြောင့်နီလာမြိုင်ကိုမထိတ်ခိုက်စေလိုပါဒါကြောင့်သူမရဲ့ချွေးဆိုးနေတဲ့နှဖိုးပြင်ကိုလမ်းနဲ့တတ်တယ်တဘာဝတရားရဲ့စေတမန်လောက်ကိုထမ်းဆောင်ပြီးရင်ဒုနေအောင်မခွဲမခွာပဲအတူတူနေရမှာပါအဲ့ဒီခါမှာနီလာမြိုင်ကတပင်းကိုကြားတယ်ကျမကအရင်မကြည့်ပါဘူးရှင်သာပြိပြိပြဲပြဲတယောက်ဆောင်ပါရှင်ကျိုးသားမကျမတို့နာခံလှပါလိမ့်မယ်အဲ့ဒီလိုပြောပြီးပင်ပန်းနွမ်းနေတဲ့ခါမှာခဏကြာတဲ့ခါမှာမျက်လုံးများမေ့ဆင်သွားတယ်စိတ်ထမကဘဲဒီကုံနေမှာဇက်တိုက်နေပြီစလေးပြသူကိုတတိယတစ်ခါမှာအခွင့်အရေးရတဲ့ချိန်မှာခိုးထွက်လာခဲ့တယ်။စိတ်တမန်ကအင်းစိန်ဘက်မှာဘက်စကားကိုဆေးပြီးအိမ်မြန်ခဲ့တယ်။လမ်းထဲကိုရောက်တဲ့ခါမှာဘက်စကားပေါ်ကဆင်းပြီးလမ်းထဲကိုရှောက်လန်းလာခဲ့တယ်။အိမ်ရှိကိုရောက်တဲ့ခါမှာချက်တကားကိုဖွင့်ရန်ကြံပြီးတဲ့ခါမှာခြေရောင်းတဲ့ခါစေးဒိုးရတဲ့ခါမှာခြေထိုးရန်တပတ်လမ်းကိုကူတယ်။အဲ့ဒီချိန်မှာတာတီကနီလာမြိုင်နဲ့တူလေအောင်နေရမှာထိကားစီမှာစူညာတဲ့တံကြောင့်အဲ့ရမှာလန်လို့လာတယ်သူ
ူကအိမ်ကနေဒက်တဆိတ်ထွားရန်ကြံစီပြီးတဲ့ခါမှာအဝိစားမြောက်ဝင်တဲ့နီလာမြိုင်ကအိမ်မောကျနေစေဖြစ်တဲ့တာတီကအိမ်နှင်းကထွက်ပြီးခြံတကောက်ဝင်နေပြီးတဲ့ခါမှာလန်တပ်ပေါ်မှာရှိတဲ့ချီရောင်းတဲ့ကောင်အမြင်တဲ့ခါမှာချီထိုးရကြတယ်အဲ့ဒီလိုကြံစီပြီးမှနီလာမြိုင်အဲ့ရမှာလို့ရင်ခတ်မယ်လို့တွေးပြီးလန်တိတ်ဘက်ကိုထွက်လာခဲ့တယ်အဲ့ဒီချိန်မှာစေတမန်ကချီထိုးပြီးတဲ့ခါမှာအိမ်ဘက်ကိုကိုယ်တက်လာခဲ့တယ်စေတမန်ကလန်တိတ်ကိုထွက်သွားတဲ့တာတီးရဲ့နောက်ကြောင်မြင်တော့လေအမုံမဲအမဲမဲသာနေတယ်သူကဇနေပြည့်သူနဲ့တွေ့ရတာစိတ်အားထက်ထနေတယ်စေတမန်ကအိမ်ထဲကိုတမကြောင်အောင်ဒင်းစိတ်ဝင်ခဲ့တယ်အိမ်ခန်းထဲကိုရောက်တဲ့ခါမှာဇနေပြည့်သူရဲ့အရေးရောမတွေ့ရပါဒါကြောင့်အိမ်တစ်ခါကိုအသာလက်ကြည့်တဲ့ခါမှာအိမ်ရပေါ်မှာအဝိစားကပုတ်ကြော်နဲ့လေအောင်နေတဲ့ဇနေတဲ့ကိုတွေ့ရတယ်စေတမန်ကဇနေပြည့်သူအဲ့ရနုံမဆိုတဲ့ခါမှာသူမရဲ့နေမှာဝင်ရောက်ပြီးလေအောင်နေခဏကြာမှနီလာမြိုင်ကအိမ်မောကျနေရမှာစေတမန်ပကောင်ပတ်တယ်စေတမန်ကနီလာမြိုင်ရဲ့အထီးတွေ့ကြောင်းရင်ထဲမှာပူလောင်လာပြီးရင်ခွင်ထဲမှာဆွဲယူတယ်နီလာမြိုင်ကနိုးတဝက်အိမ်မက်နဲ့စေတမန်လာတာတီလာလို့ခွဲခြားနိုင်စမှာမရှိပဲတစ်ချိန်ပြီးတစ်ချိန်အချင်းကြီးကျော်မှာမျောပါနေခဲ့တယ်တော်စင်စင်ကအင်စပက်တာမို့ပြောတဲ့မိမိရဲ့အမွာသားနှစ်ယောက်ဖြစ်ကြောင်းရင်ထဲမှာထိခိုက်လာခြင်းနဲ့ဒါနှစ်ယောက်ကိုဓာရိုက်ခဲ့ရတဲ့ခါမှာမိမိမှာအပြစ်ရှိကြောင်းအချိန်တော်မှတတိယတည်းအဲ့ဒီခါကမင်းသမီးဖြစ်ကိုသာအဓိကထားပြီးအောင်မြင်ကြောက်ချောင်းမနောက်ကိုလိုက်ပါလာခဲ့တယ်သူမရဲ့ဒုက္ခခေါင်းဆောင်မှုကြောင်းဒါနှစ်ယောက်စလုံးတခွဲတပြားကြည်ပြင်ခဲ့ရတယ်မိမိရဲ့အမွာသားနှစ်ယောက်နဲ့ကြည့်အောင်ပါမိမိကိုယ်တိုင်ရွေးချယ်လိုက်တဲ့မင်းသားတဲ့စိတ်တမန်ဖြစ်နေတယ်။နောက်တစ်ယောက်ကမိမိကိုမုန်းတဲ့နာကြီးစိမ့်နဲ့စိတ်တဆောက်ဝေဒနာဆွဲကပ်နေလို့ပြောတယ်။ရင်းနှီးကြွခွဲစရာအဖြစ်ပြများအလုံးမိမိရဲ့ဖြစ်ကြောင်းသားဖြစ်တယ်။အဲ့ဒီဖြစ်ပြများအလုံးအိမ်မက်တစ်ခုသာဖြစ်ရင်ဘလောက်ကောင်းမလဲ။အဲ့ဒီခါမှာဒေါ်စင်စင်ရဲ့နေကိုတက်ချက်ကောင်းနေလူငယ်တယောက်ရောက်လာတယ်။စတိုက်ဖို့အသိပြနေပါပြီအန်တီဒေါ်စင်စင်ကစတူဒီယိုရှိရကောထွက်လာခဲ့တယ်။သူမရဲ့စတူဒီယိုကသူမရဲ့ရုံကနေမနေမွေးမှာရှိတယ်။ဒေါ်စင်စင်ကစတူဒီယိုကိုရောက်ရှိတဲ့ခါမှာငရေကလို့ပြမှုမကြောက်စလန့်မှာတရုပ်ဆောင်နေတဲ့စေတမန်ရဲ့အပေါ်ဝိုင်းပလာချင်ပြီးကောင်းငင်ပေါ်မှာဘဝရဲ့ဆွာများတောင်းဆိုနေရန်ဇက်တိုက်နေတယ်။ဒေါ်စင်စင်ကအပေါ်ဝိုင်းပလာချင်ထားတဲ့စီတမန်လမောင်မအနေအောင်မလေးကိုကြည့်ပြီးမိမိရဲ့အမွာသားနှစ်ယောက်နဲ့ဒါငယ်ဖြစ်ကြောင်းသိကြသွားတယ်။ဒေါ်စင်စင်ကဒါပြည့်သူရဲ့မျက်နှာကိုကြည့်ပြီးရင်ထဲမှာမတတ်မတာခံစားရတယ်။စီတမန်ကကြိုးစားပန်းစားတယောက်ဆောင်တယ်။ပြားဆက်ကိုနေလေထမင်းစားချိန်မှာခေတ္တရင်လာတယ်။ယနေ့ဒေါ်စင်စင်ကထူထူခြားခြားအဖွဲသားများနဲ့ရောနှောစားတော့တဲ့ခါမှာအလုံးအံ့ဩကြတယ်။တော်စင်စင်ကမိမိရဲ့ရှေ့မှာထိုင်နေတဲ့စေတမန်ကိုမသိမသာအခဲခဲတဲ့ခါမှာစေတမန်က၎င်းအတွက်ဝေစုရထားတဲ့ဝတ်သားပကံကိုမတုံးမတိဖြစ်နေတာတွေ့ရတယ်။တော်စင်စင်ကစေတမန်ကိုကြည့်ပြီးဂယုနာတလူခံစားရပြီးမိမိပကံထဲမှာရှိတဲ့ချက်ပေါင်းကိုစေတမန်ရဲ့ပကံထဲကိုထည့်ပေးတယ်။စေတမန်ကတော်စင်စင်ကိုကျေးဇူးတင်စွာကြည့်တယ်။ကျွန်တော်ဝတ်သားမစားလို့ပါတော့ဒေါ်စင်စင်ကဒါပြည့်သူရဲ့မျက်လုံးကြည့်ပြီးဖားကြီးပြည့်သူနဲ့သူ့ကြောင့်တတိပြုမိတယ်။ဒေါ်စင်စင်ကအတိတ်ကိုပြန်လည်တတိယပြည့်ရင်ထဲမှာနှာချက်သွားတယ်။မိမိရဲ့ပြည့်ပြထားမှုကြောင့်ဒါနှစ်ယောက်မှာဆင်းရဲဒုက္ခများကြုံတွေ့ရတယ်။အဲ့ဒီဖြစ်ပြများကိုဘယ်လိုပြန်ပြီးဘေးဆက်ရမလဲ။ဒေါ်စင်စင်ကအဲ့ဒီတနေ့လုံးပြားဆက်တိုင်းရဲ့စိတ်တမန်နဲ့နှိကက်စွာနေထိုင်ခွင့်ရတယ်။စေတမန်ကပြားစက်တိုက်ပြီးမိမိတက်ကိုမဖိတ်ခေါ်ပြရောက်လာတဲ့ Play Inspector မဆိုသူကိုတတိယမိတယ်။ Inspector ရဲ့စကားအရမိမိမှာစိတ်ဆော်ဖြစ်နေတဲ့အမအကောရှိရလို့ပြောတယ်။အဲ့လူကလူပေါင်းများစွာရဲ့တက်ကိုစီဝင်ရှင်နေတဲ့လူတော်သမားဖြစ်တယ်လို့ပြောတယ်။အဲ့စကားများကမှန်ကန်တဲ့စကားများလား Inspector ရဲ့လွဲမာတဲ့
အယူအဆများဖြင့်ဖြစ်သလားစိတ်တမကလှမိုးစကားများကိုကြားရောက်ပြီးကြားဆက်တတ်တဲ့ခါမှာအလွန်လေးအမှားမှဖြစ်တယ်ဒေါ်စင်စင်ကဒါဖြစ်သူကိုကြည့်ပြီးအထွတ်ထွတ်များသူပြေးပြီးစိတ်ပြန့်လွင့်နေကြောင်းချိန်မိတယ်ဒါကြောင့်စိတ်တမကိုပြားဆက်မှာအောင်ယုံဆိုင်ရင်တည်ပြေးတယ်စိတ်တမကအင်စပီရိုစကားများကိုနားထဲကနေထုတ်ပြန်လိုက်တဲ့ခါမှာပြားဆက်ကိုအမားနဲ့အောင်ဒေါ်စင်စင်ခဲ့တယ်တော်စင်စင်ကငရေကလိုပြောက်မကြောက်ကုန်မိမိကိုယ်တိုင်ရေပွေးခဲ့တဲ့ခါမှာအဖွဲသားများပြပင်အောင်ဒုဆောင်နိုင်ခြင်းရှိမရှိခေါင်းစာရင်မိတယ်။ဗျာဆက်အဖွဲသားများအလုံးချိန်နဲ့အားရတဲ့အဆင်းကိုရောက်တဲ့ခါမှာဇက်လိုက်ချင်းကိုရန်နာရင်ဆိုပြတယ်တော်စင်စင်ကအဖွဲသားများကိုခေါ်ပြီးလာပြီးနေရောက်ဖို့ရက်တွေနေနေပြီးကျမတို့ဗျာဆက်တိုက်တာရန်နာလိုက်တော့မယ်ချင်းတို့အလုံးအနာယူပြီးအမွေထားကြပါ။တဘာဝရဲ့စေတမဟာကျမဘွားရဲ့အရေးပါတဲ့ပြားဆက်တပုတ်ပဲ။ပြားဆက်ကပြရင်ဓာတ်ရှင်လေရိုင်းမယ်။ဒါကြောင့်ရှင်တို့အားလုံးကြိုးစားကြပါ။အဲ့ဒီလိုပြောပြီးစေတမနဲ့မျက်လုံးချင်းဆောင်ကြည့်တယ်။အဲ့ဒီခါမှာဒါဖြစ်သူရဲ့မျက်လုံးထဲမှာတက်ကြွလန်ဆန်နဲ့အရေးရောက်မှမရတဲ့ခါမှာသူ့မှာကကျဉ်းနေသွားတယ်။အင်စပက်တာလာမကနနဆောဆောမောင်ငေါ့စားပြီးတကြီးကစားတတင်းစားကိုဖတ်တယ်။အဲဒီခါမှာယနေ့ညချော့တန်းဆက်ရုံမှာမရေကားလိုပြာဝုံအကြောင်းပြဆက်ကိုပြားသားမိဖြစ်ကြောင်းကြော်ညာထားတယ်။ပြားသားကြော်ညာမှာပါရှိတဲ့မင်းသားတဲ့စေတမန်ရဲ့ပုံကတတိနဲ့တတိယလေးတူတယ်။အင်စပက်တာကစေတမန်ရဲ့တပုံကြည့်ပြီးတခုခုလွယ်နေကြောင်းရိမ့်မိသွားတယ်။တတိကဘေးကိုရောက်နေလဲ။မေရှုမပြတ်ပြီးသွားလာ။မိမိရဲ့တေချုံရတေခံတယောက်ရဲ့ဒဲလွန်စာကုန်ရရှိပါလျက်ဒီလိုပြောင်းဆုံးသွားခြင်းမှာဖြစ်တော့ဖြစ်ခဲ့ဖြစ်တယ်။ရန်ကုန်မြို့မှာတာတီးရဲ့ရေရောင်ကိုမြင်တွေ့ပါလျက်ပြောင်းဆုံးနေခြင်းကအံ့ဩပဲကောင်းလာတယ်။တာတီးကဘဲကိုရောင်နေလဲ။တာတီးလိုလူတယောက်ကရန်ကုန်မြို့မှာဒီလောက်ချိန်ကြာကြာကိုရောင်မပြောင်းနိုင်ပါ။တာတီးဒီလိုပြောင်းဆုံးနေခြင်းကစိတ်တမန်နဲ့ဂျောနောနေခြင်းကြောင့်လား။ဒီလိုဆိုရင်ယနေ့ညအန်နေဖြစ်နိုင်ဆုံးညဖြစ်တယ်။စေတမန်ကငရေကလိုပြောင်းဝမကြောက်ပြဆက်ရဲ့အဓိကတယောက်ဆောင်မင်းသားတစ်လက်ဖြစ်တယ်။လာမောက်ကအတိလို့တွေ့ပြီးပုံမှန်လာပြီးနေပြီးထိုင်မတာဖြစ်လာတယ်။လူသားမှုများဆက်လက်ပြီးမကျိုးလွန်စေရန်အတွက်မင်းမင်းဆောင်ကုန်စူးစမ်းရမယ်။အင်စပက်တာလာမောက်ကစေတမန်နဲ့ပတ်သက်ပြီးနောက်ဆုံးအနေနဲ့ထပ်မံစူးစမ်းရန်ဆုံးဖြတ်တယ်။ဒါကြောင့်စေတမန်ပြလိုက်တဲ့လိမ့်စာအတိုင်းအလုံးဘက်ကိုထွက်ခဲ့တယ်။အလုံးကိုရောက်တဲ့ခါမှာတတက်ပြင်အောင်အင်္ဂလိပ်ဒလုံးချိန်မှာခေါင်းရက်တယ်။လာမိုကချန်တကားကိုလောက်ခါတယ်။အဲ့ဒီခါမှာအင်းနေကနေမင်းမျိုးတယောက်ထလာတယ်။လာမိုကအဲ့ဒီမိမအောင်ကြည့်ပြီးချက်သိမ်းများထားသွားတယ်။နီလာမြိုင်အင်းနေကထလာတဲ့မင်းကလေးကတာတီးရဲ့လက်ချက်ကြောင့်သိဆုံးခဲ့တဲ့နီလာမြိုင်နဲ့တတိယလေးတူနေတယ်။လွန်ခဲ့တဲ့ရက်ကချစ်တီးတမင်ဆိုင်ရှင်မှာအဲ့ဒီမိန်ကလေးကိုနေလာမြိုင်လို့မားပြီးခေါ်ခဲ့တယ်။အဲ့ဒီမိန်ကလေးကအင်စပက်တာလာမုတ်ကိုမျက်မှောက်ကြောင်ပြီးချီတယ်။ဘာကိစ္စရှိလို့လဲ။တခါတော့ကကျမအမျိုးထဲမှာလူမပြီးခေါ်ခဲ့သေးရဲ့လေ။လာမုတ်ကနေလာမြိုင်ကိုမယုံကြည်စွာနဲ့ကြည့်တယ်။အံ့ဩဖို့ကောင်းလိုက်တာ။မင်းအကြောင်းနဲ့တီချွန်းခဲ့ဘူးလေမိန်ကလေးနဲ့တတိယလေးတူနေတယ်တကယ်ပါဗျာခွဲမရအောင်တူတယ်အဲ့ဒီခါမှာနေလာမယ်ကတက်ပြေးကြတယ်နာမည်သူမချာလူသူမစားဆိုတဲ့စကားလေးရှိတာပဲရှင်ကျမအိမ်ကိုလာလေချောင်းကိုအမိတ်ရှိပါအောင်ကျုပ်စကားတွေကိုအေးစစ်စစ်ပြောမှပြင်မယ်ကျုပ်ကိုအိမ်ထဲဝင်ခေပြုပါမိမပြုကလာမို့ကိုအိမ်ထဲကိုခေါ်တယ်မခေါ်တဲ့စဉ်းစားပြီးရခါမှာဝင်ခေပြုတယ်အစ်ပတလာမကမိမိရဲ့အခင်ထဲမှာဝင်ရောက်ထိုင်ပြီးမိမိကိုမိမိပလေးရရှိဖြစ်ကြောင်းပြောတယ်။ဓာတ်ရှိမဲ့သာစေတမန်ကိုကျုပ်တွေ့ပြီးပြီးကျုပ်ပြောတဲ့ကြောင်းတွေကိုသိသိကြကြနားထောင်ပါ။အဲ့ဒီလိုစာကြည့်ပြီးစိတ်စားလူတော်မှာတာတီးကြောင်းပြောတယ်။ပြီးတဲ့ခါမှာတာတီးကျွလွန်ခဲ့တဲ့အထိတ်တလန့်လူသားမှုများကိုပြောပြတဲ့ခါမှာအမလေးကြောက်စရာကောင်းလိုက်တာ။ဒါနဲ့နေပါဦး။လူတော်သမားကြောင့်ကိုကျမကပါပဲလို့ပြောပြနေရလေ
အဲ့ဒီခါမှာလာမောက်ကသူ့ရဲ့အိတ်ကထဲမှာရှိတဲ့တာတည်းရဲ့တဘောကိုထုတ်ပေးတဲ့ခါမှာမင်းမပြောကတဘောထဲမှာရှိတဲ့လူကြည့်ပြီးမေလို့ပြသွားတယ်။အိုးဒါကျမယောက်ျားပုံမင်းမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူး။အစ်စဘရလာမောက်ကခေါင်းငိန်နေတဘောနဲ့ရလူဟာမင်းကလေးယောက်ျားစိတ်တမန်မဟုတ်ဘူးစိတ်တဆလူသားသမားဒါတည်းပဲ။မင်းမပြောကမယုံကြည်ရနဲ့ကြည်တယ်။အိုးဒီလူဟာကျမယောက်ျားနဲ့ခွဲမရအောင်ဒူတာပဲ။သူတို့နဲ့ရပါပဲလို့ဒီလောက်တောင်ဒူတာလေ။အင်စပရလာမကတပ်ပြောက်ကြပြီ။တာတီနဲ့စီပန်တို့အမဝကြီးကိုတော်ဆက်ပေါ်နဲ့၎င်းရဲ့မိခင်မှာဘဲတဲ့ကုံလေးပိုင်ရှင်ဒေါ်စင်စေးပြချောင်းပြောပြတယ်။လှောင်မှုပြောပြတဲ့အကြောင်းအရာများကိုမိမပြုကထိတ်လန့်အော်စွာနားထောင်နေ။အတော်အန်ဟောဖို့ကောင်းတာပဲ။သူတို့ညီကုံတယောက်ရဲ့ငယ်စဉ်ဘဝပြည့်စုံကိုကြားတာဝမ်းနည်းစရာပါပဲ။လှောင်ဖို့ကဆက်လက်ပြီးစိတ်တသာလူသမားတာတီရဲ့ဒဲလုံဆောင်များတော့ကို၎င်းကိုယ်တိုင်လိုင်းလန်းစုံစမ်းနေအောင်ကိုရှင်းပြတယ်။မိမပြုကစိတ်လှချစွာနားထောင်နေ။ဟဲ့ဒါဆိုရင်စိတ်တသာလူသမားဟာရန်ကုန်ရောက်နေပြီပေါ့။လှောင်ဖို့ကခေါင်းငိန်နေ။ဟုတ်တယ်။တာတီရန်ကုန်မှာမှုခင်းတွေကျိုးလွန်ခဲ့တာတိကျခံလို့နဲ့အထောက်ထားရှိတယ်။ကျုပ်တသက်မှာလိုက်ခဲ့တဲ့မူတွေရဲ့အထွေကြောင့်တိကျခံတယောက်ဟာကျုံးမြွေခွေရှိကရုံးတည့်ရပြောက်သွားတာတကားမှမကြုံဘူးဘူး။သူ့ကိုယ်ရောင်ပြောက်သွားတာသိပြီထူဆန်းနေ။အဲ့ဒီခါမှာမင်းမပြောကမျက်မှောင်ကြုံနေ။သူ့ဘာကြောင့်ကိုယ်ရောင်ပြောက်သွားနိုင်တာလဲ။အဲ့ဒီခါမှာလှမိုးကတပြင်းကိုကြားတယ်။ကျုပ်အစတော်ကဒါကိုမစစ်သားနိုင်ဘူး။ဒီနေ့တော့အပြည့်တစ်ခုကိုတော်တည်တယ်။တာတီးဟာစေတမန်ရဲ့နောက်မှာဘုံခွေနေရဖြစ်နိုင်တယ်။ဒါကြောင့်စေတမန်နဲ့အနည်းဆုံးလူဖြစ်တဲ့မင်းကလေးစီမှာလာဆောင်စမ်းတာပဲ။တာတီးဟာစေတမန်ရဲ့နောက်မှာဘုံခွေနေမယ်ဆိုရင်မင်းကလေးနဲ့လည်းပတ်သက်မှာပဲ။ဒါကြောင့်ဒီရပိုင်းမှာစေတမန်ရဲ့ပုံတွေထူးခြားမှုရှိမနေဘူးလား။အစ်စပတ်တော်လှမွေးစကားကြောင့်မင်းမပြူကထိတ်လန့်အောင်သွားတယ်။ဟေး၊ဒါဆိုရင်စိတ်ဆဆဖြစ်နေတဲ့တာသီးဆိုတဲ့လူကကျမစီကိုရောက်လာမယ်ထင်လို့လား။လှောင်ဖို့ကခေါင်းငိန်နေ။ဖြစ်နိုင်ရည်ရှိလို့မေးတာပါ။မိကလေးစဉ်းစားကြည့်ပါ။အဲ့ဒီခါမှာမိမပြူကခေါင်းရန်နေ။မဖြစ်နိုင်ဘူး၊မဖြစ်နိုင်ဘူး။မရေကလို့ပြဖို့မကြောက်။ပြဆက်ခါမယ်။ညနေတောင်ချိန်မှာပြားစဲရဲ့ဒီကတယောက်ဆောင်ဒေါကင်ဆန်မိုးလဲချပြီးဈေးရုံတင်ရတဲ့တည်တင်းတော့ပေါ်လာတယ်။အဲ့ဒီတည်တင်းကြောင့်ဘဲတဲ့ကုံလေးတစ်ခုလုံးပေါ်လောရိုက်သွားတယ်။ငရေကလို့ပြောင်းဝင်မကြောက်ပြားစက်ခါမဲ့အစီစဉ်ပြက်ပြီလို့စိတ်ပြက်လက်ပြက်ငြိမ်းယူကြတယ်။အဲ့ဒီတည်တင်းကိုဘဲတဲ့ကုံလေးပိုင်ချင်းဒေါစင်စင်ကြားတဲ့ခါမှာအံ့ဩချိန်တယ်။လက်မှတ်တွေလည်းရောင်းထားပြီးပြီ။ဘဲတဲ့ကုံလေးရဲ့ဂုံတိတ်ခါအချမခံနိုင်ဘူး။တော်ကင်ဆိုင်နေရာမှာကျမကိုယ်တိုင်ဝင်ကားမယ်အဲ့ဒီခါမှာဒရိုက်တာဦးမောင်ကြီးကမျက်မှောင်ကြုံနေဖြစ်ပါမလားတော်စင်စင်တော်စင်စင်ကမေပြုံးပြုံးနေဒီဆက်ကိုကျမကိုယ်တိုင်ရေးတာပဲအဲ့ဒီဆက်ထဲမှာကျမရဲ့ခန်းစားချက်တွေမျက်ရည်တွေပါတယ်ကျမမကားနိုင်စရာအကြောင်းမရှိဘူးအဲ့ဒီလိုပြောပြီးအဝေးစီကိုငေးချေတယ်ငရေကလို့ပြောင်းဖို့မကြောက်ပြဆက်ကုန်ကျမကိုယ်တိုင်ကပြတင်ပါတယ်ဒါမှအစင်မှန်ဖြစ်မယ်ဘေးတဲ့ခါမှာတော်စင်စင်ကစိတ်တမန်းနေကိုချောက်သွားပြီးပခုံးပေါ်မှာလက်တင်နေစိတ်မပူနဲ့ငါသာအမေတို့ငရေကလို့ပြောင်ဝင်မကြောက်ပြဆက်ကိုကားပြောင်ကားပြမယ်အဲ့ဒီလိုပြောပြီးရုံးခန်းထဲကထွက်လာခဲ့တယ်တော်စင်စင်ရဲ့ရင်းနှီးသောစကားမှုကြောင့်စိတ်တမန်းရင်ထဲမှာဝေဒနာတစ်မျိုးခံစားရပြီးကြေခဲ့တယ်ဘဲတဲ့ကုံလေးမှာရှိတဲ့လူများဟာလေလောစွာကြည်ကြည်တဲ့ဒေါ်စင်စင်ကစိတ်တမန်ဟောသားလို့ဒရင်နီနီခေါ်ဖို့ကိုအံ့ဩနေကြတယ်။တဘာဝရဲ့စိတ်တမန်လို့မိမိကိုယ်မိမိခံယူထားတဲ့တာတိကယနေ့လာပညာမှာအပြည့်ရှိသူများကိုအပြည့်တန်ခံမယ်လို့ဆုံးဖြတ်တယ်။အဲ့ဒီညာအပြည့်တန်ခံမယ်လို့မှတခြားသူမဟုတ်ဘဲသူ့ရဲ့မိခင်ရဲ့ဖြစ်တယ်။မိခင်ကရင်သွေးကိုမွေးဖွားပြီးတာဝန်မဲ့စွာပြသခဲ့တယ်။မိခင်ရဲ့ဒ
တာဝန်မဲ့မှုကြောင့်ဆုံးမခဲ့ရတဲ့ရင်တွေကဘလောက်တောင်ဒုက္ခခံစားရမလဲ။ရက်ဆက်လိုက်တာမိခင်ကျွန်တော်အမြဲတမ်းအနေခံဘွားနဲ့နေပြီးအားငယ်ခဲ့ရတယ်။တိတ်တိတ်ပုံရှိုင်းကိုခဲ့ရပါတယ်။ဒါကြောင့်မိခင်တဘာဝရဲ့အပြစ်ဒဏ်ကိုချီချီနဲ့နဲ့ချီခံယူပါ။တာတီရဲ့စိတ်ဆောဝင်နာမှာအဆုံးစွန်တော့ရောက်ရှိနေခဲ့ပြီ။တာတီကပရင်မောက်ဖွင့်ပြီးခေါင်းငင်ကိုမောကြည့်ပြီးတဲ့ခါမှာတဘာဝတရားထံမှာဇွိုင်းခံယူရန်အချိန်ရောက်ပြီလို့ဆုံးဖြတ်တယ်။ဒါကြောင့်တီကားဘောကသဆင့်မိမိထိုင်နေတဲ့တိုက်ခေါင်ဘောတက်တယ်။တိုက်ရဲ့ခေါင်ဘောရောက်တဲ့ခါမှာလာမင်းကြီးကိုမောကြည့်ပြီးလက်နှစ်ဖက်ကိုစတန်တယ်။အိုးတဘာဝစွာအရှင်ကျွန်တော်ကိုတကူစွာအားတွေပေးပါအရှိကိုစားဓာမိုင်များကိုအပြစ်တန်ခတ်ဖို့အချိန်ရောက်ပါပြီတဘာဝတရားကြီးရဲ့အကုံဆုံးနိုင်တဲ့စွာရင်တွေပေးသနာပါအတန်ကြာတဲ့ခါမှာမိမိကိုမိမိယုံကြည်မှုများခံပါလာပြီကြောင်လင်လီကားနဲ့ဆက်ပြန်ဆင်လာခဲ့တယ်။နာယူကြည့်ပြီးချိန်တမီလို့ဆုံးဖြတ်တယ်စိတ်ထမရဲ့ချစ်သူမိန်မပြောကအစ်ပတော်လာမှုချိန်မှာမျက်မှောက်ကြောင့်ပြီးစဉ်းစားရင်တစုံတယောက်ကိုတတိယတဲ့ခါမှာခေါင်းရံနေမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလာမှုကဆိတ်လွှတ်ချော်တာနဲ့မိမ့်မပြိုကြည့်တယ်။ပါတွေထူကြလေမိမ့်မပြိုကခေါင်းရံနေအိုးဘာမှမထူကြပါဘူးလာမှုကအဲ့ဒီလိုညင်စာချင်းကအဖြစ်မှန်ကိုဖုံးဝေထားလို့ယူဆတယ်မိမ့်မပြိုကယခုရပိုင်တွင်စိတ်ထမရဲ့ထူးခြားတဲ့ပြုံမှုကိုမြင်အောင်နေစေတမန်ကသူ့မနဲ့ဆက်ဆံတဲ့ခါမှာလုံးညံ့တိုင်ဝဲတဲ့အပြုံမှုများပြောက်ခွဲပြီးမယုံတော့လောက်အောင်ခက်တဲ့ကြတဲ့နေအဲ့ဒီအပြုံမှုများကိုသူ့မနှစ်သက်ဆွဲလန်နေမိတယ်စေတမန်ကဗရီဒီဆန်နဲ့အပြုံမှုများပြုတ်လုံနေတယ်တခါတည်းအိမ်ကိုမပြောလင်းမဲရောက်ရှိလာပြီးနှုံးဆက်ပဲပြန်လဲပြီးထောက်ခါသွားတယ်အဲ့ဒီခါမှာစေတမန်ကမရေကားလို့ပြောင်မကြောက်စလန်ရဲ့ဇက်ကောင်ဆိုင်များဖုံးလွှမ်းနေလို့ထိမြင်ယူစားခဲ့တယ်။လွန်ခဲ့တဲ့ရက်ကစေတမန်ကသူမရဲ့အစာကြေလည်နိုင်စေရစားပလင်းကိုဖွင့်ဆောင်နေရတွေ့တယ်။ရခင်ကစေတမန်ကရစားကိုစားရမစွတာနဲ့အနမ်းရတာနဲ့ပြုတ်ဝံတဲ့သူဖြစ်တယ်။ဒါအပြင်ထမင်းဝိုင်ပါလေ။သူမတို့ချထားတဲ့ငရဲဦးခင်နဲ့စားတော့နေတာတတိယမိတယ်။စေတမန်ကပေတော့ခါမှာငရဲဦးဟေကိုတိုးတည်ခြင်းမရှိခဲ့ပါမိမျိုးကအဲ့ဒီလိုစဉ်းစားပြီးယခုရပိုင်းစေတမန်နဲ့ဆက်ဆံပုံများကိုတခွက်ချင်းမြင်အောင်လာပြီးစိတ်တိတ်ကြတဲ့မူရနဲ့ရုံးဝဲကြပြီးငိုကြွေတယ်အစ်စပတလာမကသူမရဲ့မူရကိုကြည့်ပြီးသူမနဲ့စိတ်သားဝင်နာချင်တာတည်းဆက်သွယ်မှုရှိတာရိမ့်မိခဲ့တယ်လာမကငိုကြွေးနေမိမျိုးကိုအထက်ချောင်းအောင်ကြည့်တယ်ကိုယ်စိတ်ကိုထိုင်မှာမိန်ကလေးအယောင်ဆောင်ထားတဲ့လူကိုမသိလို့ဆက်ဆက်မိတာအဖြစ်မဟုတ်ပါဘူး။အိုးဘာပဲဖြစ်ဖြစ်ကျမယောက်ျားပေါ့ကျမတစ္ဆာဖောင်းပြီပြီ။သစင်းယောက်ျားတယောက်ကိုကျမလက်ခံလိုက်ပြီပြီ။ကျမခန္ဓာကိုမတန့်ရှင်းတော့ပါဘူး။ကျမဘောဟာတိတ်လိုက်ဖို့ပဲကောင်းနေ။အင်စပက်တာမကရှိုင်းငုံနေတဲ့မိန်မပြူရဲ့ပခုံးကိုင်နေ။ဒီကြောင်းလေးကိုမိန်လေးယောက်ျားစေတမန်တည်းရဲ့ဆိတ်ဆင်းရဲ့လိမ့်မယ်ဖြစ်နိုင်ရဲ့တာတီးနဲ့ပတ်သက်တဲ့အကြောင်းတွေကိုဖုံးခဲ့တာစီချင်တယ်အရေးကြီးတာကလူတော်သမောက်ကိုဖမ်းမိဖို့ပဲဒီနေ့ညတာတီးဟာလူတမ်းမှုတွေဆက်ပြီးကျွလွန်လိမ့်မယ်ကျောက်သူကိုအမိဖမ်းမှာဖြစ်မယ်ဒါဆိုရင်ကျမလည်းလိုက်ပါစေကျမယောက်ျားတို့ဆိုရင်လိုပါအင်စပက်တာမကခေါင်းငိမ့်နေဒါဆိုရင်ကျောက်နောက်ကိုအမြန်ဆုံးလိုက်ခဲ့ပြီတော့အတိလိုပါပြီအိမ်ပေါ်ကနေဇင်းလာခဲ့ကြတယ်မိမိဘုကအဝတ်စားမင်းမလဲပဲလာမိုးရဲ့နောက်ကိုလိုက်ပါလာခဲ့တယ်လာမိုးကခြေကောက်ကိုဆက်ကုန်ဖွင့်ပြီးချော့တန်းစရုံရှိရာကိုမောင်းနေလာခဲ့တယ်ချော့တန်းစရုံမှာကျင်ပါတဲ့ငရဲကားလိုပြောင်ဝမကြောက်ပြဆက်ကုန်ရန်ကုန်မြို့မှာရှိတဲ့ပရိသတ်များရုံပြေရုံချမ်းအားပေးကြတယ်ပြဆက်ကောအားပေးတော့ပရိသတ်များများတဲ့ခါမှာလမ်းမမြပဲပြင်ရသူများရှိတယ်။ငရေကားလိုပြောင်ဝင်မကြောက်ပြဆက်ကုန်။ညာခုနှစ်နာရီမှစတင်ပြတာလေ။ပြားဆက်စားတဲ့ခါမှာစေတမန်ကဇက်ကိုအကောင်းဆုံးပြအောင်ဓာပြနိုင်ခဲ့တယ်။ပြားဆက်တဲ့ဖွယ်လို့စိုးရင်တူက
ကျမ်းမာရေးမကောင်းတဲ့ဒေါခင်ဆိုင်ရဲ့နေရာမှာအစားတော့ဝင်ရောက်ခါပြတဲ့ကုမ္ပဏီပိုင်ရှင်ဒေါ်စင်စင်ဖြစ်တယ်။ဒေါ်စင်စင်ရဲ့ကားပြနေပုံကိုဒရိုက်တာကြီးကိုတိုင်ရေတမာမာနဲ့စောင့်ကြည့်နေတယ်။ဒေါ်စင်စင်ကအလဲမတစ်ခုကျိုးလွန်ခဲ့ရင်ပြောက်တဲ့ဘုံလုံးပြက်စီးသွားနိုင်တယ်။ဒါပေမဲ့ဒေါ်စင်စင်ကအော်ဝဲကောင်းသူမရဲ့ခံနိုင်မဲ့သူမရဲ့ခံပြကိုပိုင်နိုင်စွာကားပြနိုင်ခဲ့တယ်။သူမရဲ့တယောက်ဆောင်မှုများအသက်ဝင်လုံတဲ့ခါမှာမုံလာနေရာမှာတယောက်ဆောင်တဲ့မင်းသမီးကြီးဒေါခင်စထက်ကောင်းမှုခဲ့တယ်။ပရိသတ်များကဒေါ်စင်စင်ရဲ့တယောက်ဆောင်မှုများတော့ကိုစိမြောက်ပြီးလိုက်ပါနေခဲ့တယ်။ဒေါ်စင်စင်ကိုယ်တိုင်လည်းသူမကိုယ်တိုင်တယောက်ဆောင်နေခြင်းမေ့လျော့သွားခဲ့ပြီးအမှန်တကယ်ဖြစ်ပျက်တယ်လို့ခံစားရတယ်။အမှန်စစ်စစ်ဒီပြဿနာကမိမိရဲ့ရင်ထဲမှာနှစ်ပေါင်းများစွာခေါင်နေတဲ့တကယ်ဖြစ်မှန်ဇလမ်းမေမောပါလားဒေါ်စင်စင်ကပြားသက်ခါနေရင်ဒုမရင်ထဲမှာရှိတဲ့နာကျင်ချီခွေးမှုများပေါက်ကွဲထွက်လာပြီးမိမိမှာရှိတဲ့အပြစ်များပြည့်ရော့သွားလို့ခံစားရတယ်မိမိရဲ့မတိဆိုင်မှာမိမိကိုယ်ကမိမိအပြစ်ရှိရလို့ခံစားနေရတာနှစ်ပေါင်းများစွာကြာမြင့်ခဲ့ပြီးမိမိရဲ့တယောက်ဆောင်ချေကိုစောင့်ကြည့်နေတဲ့ပရိသတ်များရဲ့ဂိူးနာများပဲအပြစ်များကိုရောကြစေလိမ့်မယ်တနည်းအားဖြင့်ပရိသတ်ကမိမိရဲ့ဖြစ်ကိုစီရင်ချက်ချမဲ့တရားသူကြီးလိုဖြစ်နေတယ်။ဒေါ်စင်စင်ကပြားစက်ဟုတ်ကားချင်းသူမရဲ့ခံစားမှုများကိုအစွမ်းကုန်ဖောက်ခွဲပြနေမိတယ်။အဲ့ဒီချိန်မှာချော့တန်းစက်ရုံရှိကိုတာတီရောက်ရှိလာခဲ့တယ်။တာတီကချော့တန်းစက်ရုံရှိမှာချိန်ဆလာတဲ့ငရေကားတို့ပျော်ဝမကြောက်ကြော်ညာဆိုင်းမုန်ကြီးကိုချိန်ပြီးတဘောကျစွာနဲ့ခေါင်းငိန်နေလူတွေအားလုံးငါ့ကိုတီကုန်ကြပြီဒါဟာတဘာဝတရားရဲ့အစွမ်းကြောင့်ပဲတဘာဝတရားကငါ့ကိုခွန်အားတွေပေးလိုက်ပြီငါမှာခွန်အားတွေဖြစ်ရှိတယ်အဲ့ဒီလိုပြောပြီးရင်းခေါ်ပြီးဝင်ရောက်လာခဲ့တယ်ဒါတီကပြားစရုံတော်မှာရှိတဲ့အဖွဲသားများငါ့ကိုခံကုန်ခက်တီတီဝင်ရောက်သွားတယ်အဖွဲသားများကတာတီကိုစိတ်တမန်လို့ထင်ပြီးဘာလို့မှဒါစီချင်မရှိပါအဲ့ချိန်မှာစိတ်တမန်ကမိမိကားပြမယ်အချိန်နီးကလာတဲ့ခါမှာဇက်ရှင်တော်မှရှိတဲ့ကလကနီးကိုရောက်ရှိနေတယ်။စေတမန်ကဒေါ်စင်စင်ရဲ့တယောက်ဆောင်မှုများကိုကလကကြားမှာချောင်းကြည့်ပြီးသူမကောမိမိမိအောင်တယောက်ဆောင်နိုင်ပါမလားလို့တန်တရားပြင်မိတယ်။ဒေါ်စင်စင်ရဲ့တယောက်ဆောင်မှုများရင်သက်ရှုံမှောက်ပဲကောင်းလာတယ်။အဲ့ဒီချိန်မှာဒါတီကစေတမန်ရဲ့အဝဲလက်ခန့်နဲ့ဝင်ရောက်သွားပြီးတဲ့ခါမှာအခန်းထဲမှာစေတမန်ကမိတ်ကလင်ပြတဲ့မိမချများရှိပြီးမမျိုးကတာတီကိုကြည့်တယ်။ဟင်ရှင်းမနာကမိတ်ကတွေဘယ်ရောက်သွားပြီလဲ။တာတီကမိမချများကိုမောင်းတည့်တဲ့ခါမှာမိမချကြီးစကားမရှိနဲ့လက်သေးသာမိချင်လား။အဲ့ဒီခါမှာမိမချမမျိုးကဒေါသထွက်သွားတယ်။နေလူပါဝါလာကြည့်လား။မမျိုးကိုဘာကောင်မှအောင်းမနေလို့လဲ။တာတီကမိမချောက်ကြည့်ပြီးစိတ်မထိန်နိုင်ပဲလက်သေးနဲ့အောင်းအောင်ထိုးတဲ့ခါမှာမိမချာကကရင်ကြောက်ကိုဝုံနေလဲကြပြီးမိမြောက်သွားတယ်။တာတီကဇက်စဲပေါ်မှာကားပြနေတဲ့ဒေါ်စင်စင်ရဲ့စကားသံများကိုကြားတယ်။အမေကျုပ်ကဘာကြောင့်ထားခဲ့ရလဲဗျာ။ကျုပ်ဘဝတစ်ချောင်းလုံးအမေကြောင့်အနေငယ်ဘဝနဲ့နေခဲ့ရတယ်။အမေကတော့တတိမကြီးလောက်ပြီးလူလောကမှာမော်မော်ချွတ်ချွတ်နေနိုင်ခဲ့တယ်။ကျုပ်ကတော့အတော်မကြတဲ့လူတယောက်ဖြစ်နေပြီ။အတိလိုရေရောပြီ။ဇက်စင်ရှီဟောက်ကိုတလန့်ချင်းချောက်လန်းလာတယ်။ဇက်စင်ညောက်တဲ့ခါမှာကလကကြားမှရေဆောင်နေတဲ့စေတမန်နဲ့တွေ့တယ်။စေတမန်နဲ့တာတီကဒီအောင်နဲ့ဒီအောင်အံ့ဩစွာကြည့်တယ်။စေတမန်ကတာတီကိုမြင်မြင်ချင်းလှမွေးစကားကိုအမတ်ရတဲ့ခါမှာလူတို့တမာမန်းသေးတဲ့ခါမှာထိတ်လန့်တော်တော်သွားတယ်။အဲ့လူကမိမိရဲ့အမောင်ကြီးကိုဖြစ်တယ်။ဒါတိကစိတ်တမန်ကိုကြည့်ပြီးအံ့ဩတယ်။တဘာဝတရားကငါ့ကိုတယောက်တည်းဖန်ဆင်းပေးတာ။မင်းနဲ့ငါဘာကြောင့်တူနေရတာလဲ။တဘာဝရဲ့စိတ်တမန်ကတယောက်တည်းကွာ။နှစ်ယောက်မရှိနိုင်ဘူး။ဒါဆိုမင်းကအတူပဲရှင်ပြရမယ်။အတိလိုပြောပြီးစိတ်တမန်ရဲ့လေပင်ကိုညစ်တယ်။စိတ်တမန်ကမိမိရဲ့လေပင်ကိုအညစ်ခံရတဲ့ခါမှာထိတ်လန့်ပြီးအော်ရင်ကြိုးစားတယ်ဒါပေမဲ့ဘာတမ်းမ
ထွက်မလာတဲ့ခါမှာဒါသေးရင်ကိုလက်သေးနဲ့ဆော်ထွေးတဲ့ခါမှာဒါသေးလက်များပြေလျော့သွားတယ်။ဒါသေးကမင်းမင်းရင်ဝါကိုအထိုးခံရတဲ့ခါမှာလေမင်းညင်ထားလက်ကိုလော်ပြီးစိတ်တမဲမယူကိုလက်သေးနဲ့ထိုးတဲ့ခါမှာစိတ်တမဲကမင်းမြော့သွားတယ်။ဒါသေးကစိတ်တမဲလဲကြတဲ့ခါမှာကလကကြားတော်ဝင်ပြီးဇက်စင်ပေါ်ရောက်ရှိသွားတယ်။ဇက်စင်ပေါ်မှာမိခင်ပြည့်သူတော်ဆန်စစ်ကကြောက်ခိုင်းပြီးရန်နေတယ်။ဒါသေးကမိခင်ကိုကြည့်ပြီးတဘာဝတရားရဲ့ကိုစားအပြစ်နဲ့ခံမယ်လို့ဆုံးပြတဲ့ခါမှာအသိယူလာတဲ့ဓမြောင်ထုတ်တယ်။ပြီးတဲ့ခါမှာတုံကြီးအကွဲတဲ့တန်နဲ့အမေဒါရောက်လာပြီးအမေကတော့တတိမကြီးလောက်ပြီးလူလောကမှာမော်ကြွားနေနိုင်ခဲ့တယ်။ကျောက်ကတော့ဆင်းရဲသာနင်းပြဘွားနဲ့နေခဲ့ရတယ်။အမေမတရားဘူးပြ။အမေဘာဖြစ်လို့ဒီလောက်တောင်ရက်ဆက်တာလဲ။အဲ့ဒီခါမှာကြောခံရနေတဲ့တော်စင်ကနောက်ကိုဖြင်းညင်စွာလက်ကြည့်တယ်။တတိကစိတ်တမန်နဲ့ရုပ်ချင်းခွဲမရအောင်တူတယ်ပြင်ယခုတတိပြောလိုက်တဲ့စကားများကပြောတဲ့ထဲမှာစိတ်တမန်ပြောရမယ့်စကားများဖြစ်နေခါမှာတော်စင်စစ်ကိုယ်တိုင်မယိမ်မိခဲ့ပါ။ပရိသတ်များကလည်းဇာစင်ပေါ်မှာရောက်နေတဲ့တတိကိုစိတ်တမန်အမှန်နဲ့ကြည့်ရှုနေကြတယ်။တော်စင်ကစင်ပေါ်ရောက်နေတဲ့တတိကိုစိုးနဲ့ကြည့်ခွဲစွာကြည့်တယ်။အမေတော်ကိုရက်ဆက်ခဲ့တာမဟုတ်ပါဘူးလွန်ခဲ့တဲ့နှစ်ပေါင်း20ခါအမေဘလောက်တောင်ခံစားခဲ့ရလဲတာတီလားအမေရဲ့အသားကအမေအသားကိုရက်ဆက်လိုက်တာပါအမေအဲ့ဒီတုန်းကမင်းသမီးတိတ်ပြင်းနေတယ်မင်းသမီးလုံးမဲ့လူကအဖေမပေါ်တဲ့တော့ကိုမွေးလို့ဖြစ်ပါမလားအဲ့ဒီလိုပြောတဲ့ခါမှာတာတီကအံ့ဩတင်းနေချိန်တယ်အတတဲ့ကြီးတဲ့မိမကြီးပါလားကျောက်ကခွေးလွန်နိုင်ပေမဲ့တဘာဝတရားကြီးကခမရကောခွေးမလွတ်ဘူးပြချုပ်ကတဘာဝတရားရဲ့စိတ်တမန်ဖြစ်နေပြီတဘာဝတရားရဲ့ကိုစားခမရကောချုပ်ပြစ်တဲ့ခရမှာပဲအဲ့ဒီလိုပြောပြီးသူ့ရဲ့လက်ထမရှိတဲ့ဓမြောင်မြောင်တဲ့အဲ့ဒီခါမှာဒေါ်စင်စင်ကစိတ်တမန်လမ်းမှာမှာအနည်းအောင်မလေးကိုမမြင်တွေ့ရတဲ့ခါမှာတုံလို့ချောက်ချသွားတယ်ဖေယားဖေယားဇက်စင်ပေါ်မှာရောက်နေတာတောင်ရည်လေးစစ်တမန်မဟုတ်ပါလားသူဟာစိတ်ဆဆဖြစ်နေတဲ့ငါသားကြီးဒါတိပဲဒါဆိုရင်တောင်ရည်စစ်တမန်ဘယ်ရောက်နေလဲဒေါ်စင်စင်ကဒါတိရဲ့လက်မအယောင်တလက်လက်ထွက်နေတဲ့ဒါအောင်ကြီးပဲချွေစီများပြန်လာတယ်ဒေါ်စင်စင်ကဇက်စင်တော့ကိုခုန်ချတဲ့ခါမှာစိတ်ဆဆဖြစ်နေတဲ့ဒါတိရဲ့လက်ကလောမြောက်နေတော့လဲပြောဆက်ထဲမှာဈေးမုံနေပြတဲ့ကိုစစ်စာမဖောက်လို့တဲ့ခါမှာတတိမွေပြီးဆန်နေတယ်။ဒါတိကဓမြောင်မြောက်ကင်ပြီးတလန့်ချင်းရှေ့ကိုထိုးကလာတယ်။ဒေါ်စင်စင်ကတုံရင်နဲ့တန်နဲ့စိတ်ကိုထိုင်မှာตายရင်အမေကိုအန်နေပြုတ်ရင်ตาငရဲမှာစောက်ထိုးကြလိမ့်မယ်။အမေကตาရင်မရင်လေ။အဲ့ဒီခါမှာဒါတိကသဘောကျသွားရည်တယ်။အခုမှအမေရင်လို့ပြောတယ်။ကျုပ်ကိုလူလောကလေမှာမျက်နှာငငယ်နဲ့ထားခဲ့တော့ကခမည်းတော်လိုတွေ့ဖူးလို့လားဒီမှာကျောက်ကခမည်းတော်ခွင့်လွန်နိုင်ပေမဲ့တဘာဝတရားကခမည်းတော်ခွင့်မလွတ်ဘူးဗျာတေဖို့တာပြင်ပြီးတော့အဲ့ဒီလိုပြောပြီးအနည်းကိုတုတ်ခတ်တယ်ဒေါ်စင်စင်ကကြောက်လုံးတဲ့ခါမှာတဆက်ဆက်တုံနေတယ်အဲ့ဒီချိန်မှာအင်စပက်တာလာမကစေတမဲချစ်တို့မိမပြုံနဲ့ချော့တန်းဆက်ရုပ်ကိုရောက်ရှိလာခဲ့တယ်လာမကပြားစစင်ပေါ်မှာရှိတဲ့ဒေါ်စင်စင်နဲ့တာတီးရဲ့နေတာကိုကြည့်ပြီးရင်ထဲမှာထိတ်ခနဲပြတ်သွားတယ်။စင်ပေါ်မှာရောက်ရှိနေသူကတာတီးလားပြားစမင်သားစိတ်တမန်လားမခွဲခြားနိုင်ပါ။အင်စပက်တာလာမကခြောက်လုံးမှုတနေ့ကိုတော့ပြီးလူချားတဲ့ကိုဒုံးဝင်သွားတယ်။ပြီးတဲ့ခါမှာစင်နောက်ရောက်တဲ့ခါမှာပြားစဖွဲ့သားများကစင်နောက်ကိုအပြင်လိုမရဘူး။အဲ့ဒီလိုသာစီတယ်။အင်စပက်တာလာမကသူရဲ့အိမ်ထဲမှာရှိတဲ့ကပ်ပြားကိုထုတ်တယ်။စီရင်ဒီကပါဗျာ။အတိလို့အော်ရပြီ။စင်တော့ကိုဒုက္ခသွားတယ်။အဲ့ဒီခါမှာကလကချားမှာလဲကြနေတဲ့စိတ်တမန်ကိုတွေ့တဲ့ခါမှာစင်ပေါ်မှာရောင်းရှိနေသူကတာတိပြကြောင်ချိန်မိတယ်။အင်စပက်တာလာမကစင်ပေါ်ကိုခုံတဲ့ချိန်တဲ့ခါမှာစင်ဒီကိုပလိဝဆောင်ဝယ်စင်ထားတဲ့အဖွဲသားတယောက်ရောင်းရှိလာတဲ့ခါမှာအင်စပက်တာလာမကအဲ့လူရဲ့ရင်ဘက်ကိုတုံနေဒီချိန်မှာပလေးတုတက်လို့မရဘူး
အစစ်တမရမယ်အဲ့ဒီလိုပြောပြီးစင်ပေါ်ကိုခုန်တက်တယ်ပြီးတဲ့ခါမှာဒေါ်စင်စိတ်ကိုဓာတ်နဲ့ထိုးရံကြံနေတဲ့တာတီကိုတနက်နေ့ချိန်နေတာတီမလုံနဲ့ရလိုက်ဆန်းတာတီကဒေါ်စင်စိတ်ကိုဓာတ်နဲ့ဆူဆိုင်ရန်ကြံစီနေရမှာစလမုတ်ကိုဇောင်းငယ်ချပြီးအေးဆက်တဲ့မူရနဲ့ခေါင်းရံနေမရေကလို့ပြောင်းမကြောက်ဘူးပြချုပ်ကဘတို့မှဓာတ်လို့မရဘူးအဲ့ဒီလိုပြောပြီးဒေါ်စင်စိတ်ရဲ့ရွာကိုဓာတ်နဲ့ဆိုင်ရန်ကြံနေအင်စပက်တာလာမုတ်ကမတက်တာတဲ့ခါမှာတာတီကိုတန်းတဲ့ချိန်ပြီးဒိုင်းကနေပြစ်တဲ့ခါမှာတာတီကဂျမ်းမြေပေါ်မှာပြုတ်လဲကျသွားတယ်အဲ့ဒီခါမှာဒေါ်စင်စင်ကတာတာလို့အော်ရပြီးသူ့ရဲ့နေမှာလဲကျတည်ဆုံနေတဲ့တာတီကိုဖွေဖက်တဲ့ခါမှာကလကကြီးကကြာလာတဲ့ခါမှာပရိသတ်များရဲ့လက်ခုပ်ထာများတခဏချော့ပေါ်လာတော့တယ်အဲ့ဒီညာကချော့တန်းစရုံမှရှိတဲ့ပရိသတ်ကဒီဆုံနေသည့်အမှတ်တကယ်ပြားဆက်ခါရလို့ထင်သွားကြတယ်အရာအလုံးပြီးဆုံးသွားခဲ့ပြီအလုံးတို့မင်းမြတ်သူတော်